ိုက်စာလို့ပင်းလေးစာကိုအားရပါထားတော့ပင်းလေးစာလို့ဈေးကြီးရလို့မတင်ဘူးဈေးသက်တာတစ်ချက်ပဲနဲ့ဟုတ်ကဲ့ပါအားလုံးမင်္ဂလာပါအခုကတော့မလေးရှားနိုင်ငံရဲ့ဂျိုဟိုးမြို့လေးရောက်နေတာပေါ့နော်အတန်ကြားရလားမသိဘူးမလေးရှားနိုင်ငံရဲ့ဂျိုဟိုးမြို့လေးရောက်နေတာဒီမှာဈေးလည်းသက်သာတယ်ပေါ့နော်ပင်လယ်စာလေးလည်းဈေးသက်သာတယ်ဒီဂျိုဟိုးပေါ့နော်စင်ကာပူကနေပြီးတော့ကူးလာပြီးတော့မြန်မာတွေပေါ့နော်ဒီမှာလာပြီးတော့လဲပတ်လေးရှိပါတယ်အခုဂျိုဟိုးမြို့လေးမှာပေါ့နော်ဈေးလည်းသက်သာရတာရှိရဲ့အစားအစာလေးစားပါမယ်ဆေးဝင်လေးတော့ဝင်ထိုင်ထားတယ်အမြောက်အစားအစာမြောက်တယ်လေးကကျိုးဝဲထားတယ်ပိုက်ဆံဒီမှာပါဆိုင်လေးကတော့ George Kitchen ပေါ့နော်သူကseafood ပေါ့နော် seafood တွေရတယ်အစားအသောက်တွေစုံနေဈေးလည်းသက်သာရရှင့်အဲ့ဒါလေးတွေပေါ့နော်ဆိုင်လေးရဲ့ kitchen လေးကတော့ဒီလိုလေးပါနော်အရန်ပဲထိုင်ချစ်စပွဲလေးပါတယ်ဒါလေးကကြတော့အဲ့လိုမျိုးမီးသီးလေးတွေနဲ့ပြီးတော့လေဒီလိုလမ်းဘေးနားလေးမှာလည်းဆိုင်လေးကခင်းထားရပေါ့နော်အဲ့အတွက်ကြောင့်မလို့အဆင်ပြေတယ်ပေါ့နော်စိတ်သာရတယ်ပေါ့နော်မီးရောင်လေးနဲ့လှနေတော့ပဲလေးနည်းနည်းများနေတာပေါ့နော်မှားထားတာလေးတွေကကြံရည်ရယ်နောက်ပြီးတော့သူကလက်ဖက်ရည်နော်လက်ဖက်ရည်မှာထားတယ်ပြီးတော့ပင်လယ်စာပေါ့နော်ပင်လယ်စာမှာထားတယ်ပြီးတော့ထမင်းနှစ်ပွဲမှာထားတယ်ပေါ့နော်အဲ့ဒါလေးဈေးသက်သာတယ်ပေါ့နော်စားဖို့လည်းတစ်ခေါက်ဆိုင်မှာပေါ့နော်ကိုအခုလိုမျိုးပေါ့နော်လက်ဖက်ရည်တောက်နေတာအိတ်မပြောမှမကြောက်ဘူးလားမကြောက်ပါဘူးဆိုလက်ပြရတောက်ဘူးသူများထဲမှာဒီရောက်တဲ့ချိန်မှာတောက်ဘူးသူများထဲမှာဒါအကောင်းဆုံးကြာသူဒီဆိုင်ကလက်ဖက်ရည်ရလားโอเคအဆက်နဲ့ဟဲနဲ့တည့်ရတာမျိုးโอเคကိုယ့်ရဲ့အဆက်နဲ့သူ့ရဲ့အဟဲနဲ့တည့်โอเคโอ้သူကဒီလိုမျိုးပေါ့နော်ပင်လယ်စာကိုအဲ့လိုမျိုးလေးဆဲမယ်လိုက်စားနေချစ်တိထမင်းမစားလို့โอเคအားလုံးပဲဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရမယ်အခုရတာရှိရလေးကိုစားလိုက်ပါမယ်ဈေးတန်ပါတယ်เนาะဒီဆိုင်လေးမှာတော်တော်တန်ပါတယ်ဈေးလည်းသက်သာတယ်သူကအဲ့လိုဆိုတော့အားလုံးပဲစားပါအောင်ကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်ဒါလေးကဗီဒီယိုလေးရဲ့ဆက်ရံပေါ့နော်လုံးဝစားလို့မနိုင်ဘူးเนาะလုံးဝအများကြီးပဲစားလို့တကယ်တန်ပါတယ်မကုန်နိုင်တော့မြင်ရပါတယ်ဒါပေမဲ့တကယ်စားလို့ရတာရှိပါတယ်နော်တကယ်သူကပင်လယ်စာပေါ်ရနော်ဂျိုဟိုဈေးလေးအရင်မကြည့်ဘူးနော်ဖဲရဖြစ်တယ်နော်နှစ်ယောက်စာမှပြနေတာခေါင်းနေပုံလိုက်ကြည့်ဒီနှစ်ယောက်စာမှလေးတာသူများဆိုင်နေဆိုင်တာအဆောက်အဦတက်တာရယ်အခုနေပုံလိုက်ကြည့်ကြံရည်ဆိုတော့ဒီမှာတောက်မကုန်ခိုင်းကျန်နေရအဲ့လိုမျိုးဖြစ်နေတာခိုက်တွေတင်းသွားပြီပြောအားပါလည်းနေဘူဘေးဆွဲတော့ဈေးရတယ်ဈေးရလဲတန်ရတာလည်းရှိတုံရင်းနေပြီးကိုတုံရင်းပစုံကနေပြီးကော်ဖီအကုန်စုံနေတော့ဟာလည်းပြည့်တယ်တကယ်ကိုအားရလည်းရှိဈေးလက်တယ်ဒီဆိုင်လေးကတကယ်ကိုဂျိုးမာနေသူလာစားတင်တယ်ပေါ့ခုနဆိုင်လေးပြလိုက်ပါလားဟုတ်တယ်ခုနလည်းပြထားတယ်ဖတ်ပြမယ်နော်ဒီမှာ GOD Kitchen ဆိုတဲ့ဆိုင်လေးပါအားလုံးကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ် Good night